Saga ကနေပြီးတော့ပေါ့နော်ထပ်ပြီးတော့မိတ်ဆက်ပေးချင်တာကတော့ toaster oven ပဲဖြစ်ပါတယ်ရှင်လာပြီးတော့ toaster oven နဲ့အတူမုံတွေဖုတ်စားမလားနောက်အသားတွေငါးတွေกินမလားပေါ့နော်စသဖြင့်ဒီ toaster oven ကိုအသုံးပြုပြီးတော့ချက်ပြုတ်လို့ရတဲ့ဘယ်အစားအစာကိုမဆိုဒါအချိန်ကုန်တက်တာစွာနဲ့လွယ်ကူကူပေါ့နော်ချက်ပြုတ်နိုင်မှာပဲဖြစ်ပါတယ်ရှင်အဲ့တော့လာပြီးတော့ဒီ toaster oven ဆိုလို့ရှိရင်တော့တော်တော်များများထင်ထားကြတာကတော့အသုံးပြုတာခက်ခဲမယ်လို့ထင်တယ်ပေါ့နော်တကယ်လုံးဝမခက်ပါဘူးဘာဖြစ်လို့လဲဆိုတော့သူ့မှာပါတဲ့ဒီ temperature တွေအချိန်တွေပေါ့နော်ကိုလိုတလို့ adjust လုပ်ပြီးတော့ဒါဟင်းလျာတွေကိုချက်ပြုတ်လို့ရတဲ့အတွက်ကြောင့်မလို့တကယ်ဒီဟင်းချက်တဲ့နေရာမှာလုံးဝ easy ဖြစ်တဲ့ product ပဲဖြစ်ပါတယ်ရှင်အဲ့တော့လာပြီးတော့အခုမိတ်ဆက်ပေးတဲ့ ST1 ရဆိုလို့ရှိရင်တော့9 liter size ဖြစ်တဲ့အတွက်ကြောင့်မလို့ဒါတောင်းတောင်းအသားတွေကိုဒါကြီးလှီးပြီးတော့กินလို့ရတယ်နောက်တစ်ခုကကျတော့ဟိုပေါ့နော်ဒီ oven လို့ပြောလိုက်တာ ਨੇ တော်တော်များများသိထားတာအသားတွေกินတာတို့မုံဖုတ်တာတို့ဒီလောက်ပဲသိထားရပါတော့လာပြီးတော့ဒီအိမ်မှာဒီဟင်းလျာတွေကိုပြန်ပြီးတော့နှွေးတဲ့အခါမျိုးမှာဆိုလို့ရှိရင်လေ oven ကိုဒါသုံးပေးလို့ရပါတယ်အဲ့တော့လာပြီးတော့ဆိုင်အတွက်ပဲဖြစ်ဖြစ်အိမ်အတွက်ပဲဖြစ်ဖြစ်အခုလိုမျိုး toaster oven တစ်လုံးလောက်စောင့်ထားမယ်ဆိုလို့ရှိရင်တော့ဒါကိုယ့်အတွက်အများကြီးအဆင်ပြေမယ်ချက်ပြုတ်တဲ့နေရာမှာလည်းအချိန်ကုန်တက်တာပြီးတော့တကယ်ကိုပို့ပြီးတော့အဆင်ပြေလွယ်ကူစီမှာပဲဖြစ်ပါတယ်ရှင်ဟင်းတွေရဲ့နေရာမှာပဲဖြစ်ဖြစ်အသားကင်တဲ့နေရာမှာဖြစ်ဖြစ်ကိုကြိုက်နှစ်သက်တဲ့မုံတွေကိုပေါ့နော်ဖောက်စားတဲ့အခါမျိုးမှာပဲဖြစ်ဖြစ်တကယ်ကိုအသုံးဝင်တဲ့ Saga oven လေးပဲဖြစ်ပါတယ်သူမှဆိုလို့ရှိရင်တော့လာပြီးတော့အသုံးပြုတဲ့အခါမှာ watt အနေနဲ့800 watt ပဲကြာတဲ့အတွက်ကြောင့်မလို့ပေါ့နော်တကယ်မီတာစားလဲတက်တာတယ်ပြီးတော့အသုံးပြုတဲ့အခါမှာလည်းတကယ်ကိုပေါ့နော်ကြည့်လိုက်တာနဲ့ရိုးရှင်းရှင်းအသုံးပြုလို့ရပါတယ်အခုမြင်တွေ့ရတဲ့အတိုင်းပဲဒါပြီးတော့ဒီမိနစ်နဲ့ temperature နဲ့ဒီအချိန်နဲ့ပေါ့နော်ချိန်ပြီးတော့ချက်ချင်တဲ့အစားအစာတွေအလွယ်တကူချက်ပြုတ်လို့ရပါတယ်ဒီမှာဆိုလို့ရှိရင်သူကဒီ temperature က100ကနေပြီးတော့250 degree celsius လောက်ထိပေါ့နော်ထားလို့ရပါတယ်ပြီးတော့အချိန်ကိုလည်းလာပြီးတော့မိနစ်60လောက်ထိ timer ပေးပြီးတော့အသုံးပြုလို့ရတဲ့အတွက်ကြောင့်မလို့တကယ်အင်ရှင်မရဲ့အတွက်တော့လွယ်ကူရိုးရှင်းတဲ့ဒါဆက်ပဲဖြစ်ပါတယ်ရှင်ပြီးတော့ရင်လာပြီးတော့ဒီမှာဆိုလို့ရှိရင်လေတကယ် tempering glass နဲ့လှုပ်ထားတယ်ပေါ့နော်အဲ့ဒါအဖုံးပါမယ်အဖုံးလေးကိုဖွင့်လိုက်တာနဲ့အထဲမှာဆိုလို့ရှိရင် tray လေးတစ်ခုပါမယ်လာပြီးတော့အသားတွေပါထည့်ပြီးတော့กินလို့ရတဲ့ band လေးတစ်ခုလည်းပါမှာဖြစ်ပါတယ်ရှင်အဲ့တော့လာပြီးဒီမိဖို့ရဲ့ site ကလေးပေါ့နော်ဘယ်လောက်ရှိလဲဆိုတာလေးကိုလည်းတိုင်းပြီးတော့လက်တွေ့ပြသပေးသွားပါမယ်ဆက်ရဲ့ကိုရီးယားဆိုလို့ရှိရင်လာပြီးတော့အလျားအနေနဲ့ဆိုရင်14လက်မလောက်ထိရှိတယ်ပေါ့နော်လာပြီးတော့အနံကတော့8လက်မရှိပါတယ်ရှင်ဒါကတော့အခုဒါဒီ oven တစ်ခုလုံးရဲ့လာပြီးပြင်ပ site ကိုတိုင်းပြတာပေါ့နော်အထဲမှာဆိုလို့ရှိရင်ဘယ်လောက်ထိဒါကျယ်လဲဆိုတာလေးကိုလည်းပြပြပါမယ်လာပြီးတော့ဒီအနက်ကိုတိုင်းကြည့်လိုက်တဲ့အခါမှာပေါ့နော်9လက်မကျော်10လက်မလောက်ရှိတယ်ဒီဘက်ကိုတစ်ချက်တိုင်းကြည့်တဲ့အခါမှာတော့အခုလဲ10လက်မကျော်လောက်ထိရှိတယ်ပေါ့နော်အဲ့တော့ဟိုအပြင် site နဲ့တိတ်မကွာဘူးလို့ပြောလို့ရတယ်အဲ့တော့အထဲမှာပေါ့နော်ကိုကြိုက်နှစ်သက်တဲ့အစားအစာကိုထည့်ပြီးတော့စိတ်တိုင်းကြ oven နဲ့ချက်ပြုတ်လို့ရပါတယ်လာပြီးတော့လီတာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့9 liter size ရှိတဲ့ဆက်ပဲဖြစ်ပါတယ်ရှင်လာပြီးတော့ဒီမှာဆိုလို့ရှိရင်ဒါ temperature ပါမယ်ဒါနည်းနည်းပေါ့နော် timer ပါမယ်ပေါ့နော်အဲ့တော့temperature အနေနဲ့ဆိုလို့ရှိရင်လာပြီးအပူချိန်ကို100ကနေပြီး250ပေါ့နော်250 degree celsius လောက်ထိထားပြီးတော့အသုံးပြုလို့ရတယ်timer ကလည်းလာပြီးတော့1နာရီလောက်ထိထားပြီးတော့ပေါ့နော် timer ပေးလို့ရတဲ့အတွက်ကြောင့်မလို့တကယ်ကိုအဆင်ပြေပါတယ်အသုံးပြုရလဲတကယ်ရိုးရှင်းလွယ်ကူပါတယ်ရှင်လာပြီးတော့ toaster oven တစ်လုံးရှိမယ်ဆိုလို့ရှိရင်ပေါ့နော်ဒါဟင်းလျာတွေပူပူနွေးနွေးစားတောက်ရင်လည်းမှတကယ်ကျန်းမာတဲ့တကယ်ပို့ပြီးတော့အရသာကောင်းတဲ့ထမင်းဝိုင်းလေးတစ်ခုလည်းဖန်တီးနိုင်မှာပဲဖြစ်ပါတယ်ရှင်ဒါပြင်ပေါ်မှာကိုကဒီအိမ်မှာပဲပေါ့နော်မဟုတ်လို့စားမယ်ဆိုလို့ရှိရင်လည်းဒါအလွယ်တကူပဲပေါ့နော်အသုံးပြုလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ toaster oven တစ်လုံးကိုတော့မဖြစ်မနေဒါဝယ်ယူကြဖို့လည်းတိုက်တွန်းချင်ပါတယ်လာပြီးတော့အခုရောင်းချပေးတဲ့ Saga ပေါ့နော် toaster oven ကတကယ်အာမခံချက်အပြည့်အဝနဲ့ရောင်းချပေးနေတယ် quality ဘက်ကလည်းတကယ်ကိုစိတ်ချရတယ် Singapore trademark နဲ့မှာရန်ကုန် trademark နဲ့မှာအပြည့်အဝနဲ့ဒါရောင်းချပေးနေတဲ့ product ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်သုံးစွဲတဲ့ customer တွေအတွက်ဒီအာမခံတဲ့အပိုင်းကိုပေါ့နော်တကယ်အပြည့်အဝနဲ့ရရှိနိုင်တဲ့စိတ်ကျဉ်တဲ့မှုကိုအပြည့်အဝရရှိနိုင်တဲ့ product ပဲဖြစ်ပါတယ်ရှင်